ဝေကင်းစားမှာအသက်တနည်းခွဲထိကလင်းငယ်များအားပုံမှန်ကာကွယ်စရေးထုံးနေပေးခြင်းကိုဩဂတ်စ်ကလည်းရေမြေမြေကုနာရီကရှုံးရက်ွယ်အုပ်ချုပ်ရေးမှုရုံးတွင်စာရွက်ခဲ့တယ်လို့သိရပါတယ်။ပုံမှန်ကာကွယ်စရေးထုံးနေပေးရမယ်။ဝေစာကလင်းငယ်များကိုအသက်ရောင်သက်ဝါပြီး ဒီထံအစောက်ရောင်ပီစီစီပထမအကြိမ်ဆုံးဆုံးကျင်ညာမေခိုင်အသက်ရောင်အတော်ဝါပြီးဦးနောက်အမေရောင်ဂမ်းမျိုးဆက်ကာကွယ်စီပထမအကြိမ်လေးနောက်အရွယ်ကလေးငယ်များကိုပိုလီယိုဒုတိယအကြိမ်ဒီထံဝမ်းပြဝမ်းလျှောက်ခုတာဒုတိယအကြိမ်ဒီထံအစောက်ရောင်ပီစီစီဒုတိယအကြိမ်ပိုလီယိုဆုံးဆုံးကျင်ညာမေခိုင်အသက်ရောင်အတော်ဝါပြီးဦးနောက်အမေရောင်ဂမ်းမျိုးဆက်ကာကွယ်စီဒုတိယအကြိမ် ဆောင်စုကျညာမေခိုင်အသက်ရောင်တော်ဝါပြီးဦးနောက်အမေရောင်ငါးမျိုးဆက်ကာကွယ်စေတတိယအကြိမ်ဆောင်စုကျညာမေခိုင်အသက်ရောင်တော်ဝါပြီးဦးနောက်အမေရောင်ငါးမျိုးဆက်ကာကွယ်စေတတိယအကြိမ်ကိုလအရွယ်ကလေးငယ်များကိုဝတ်တဲ့ဂျိုက်တိုပထမအကြိမ်ဂျပန်ဦးနောက်ရောင်နဲ့တနက်ခွဲကလေးငယ်များကိုဝတ်တဲ့ဂျိုက်တိုဒုတိယအကြိမ်ဆောင်စုကျညာမေခိုင်အသက်ရောင်တော်ဝါပြီးဦးနောက်အမေရောင်ငါးမျိုးဆက်ကာကွယ်စ
ဒီတဲ့ရင်ကိုတရိတ်ခရိုင်ပြန်ဆိုင်ရေးနဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနကရေးပို့ပြဖို့သွားတာဖြစ်ပါတယ်ရှင်။